င်္ဂလာပါဒီညအနေငယ်ပြောစရာလည်းပေါ့နော်ရှိပါတယ်လို့အကြောင်းပြန်တက်လာခြင်းဖြစ်တယ်ကျွန်တော်လည်းအခုမှအိမ်ပြန်ရောက်တယ်ဆိုတော့ကျွန်တော်အိမ်ပြန်ရောက်တော့အင်တာနက်ဖွင့်ကြည့်လိုက်တော့တကယ်ကိုစိတ်မကောင်းစရာတွေကြီးတွေ့နေရတယ်မပြောဒီတော့မကြံထားနဲ့နေတာရေးဆက်ဆက်ကျွန်တော်ပြစ်တက်ခံရတယ်ကျွန်တော်လူမဆန်စွာကျွန်တော်ဆက်ဆံတာခံရတဲ့အချိန်မှာတော်စိတ်မကောင်းဖြစ်နေတယ်ဒါလည်းဝမ်းနေရတယ်ကျွန်တော်တခါတလေစဉ်းစားရပါတော့ကျွန်တော်ဘုရားဘာသာစကားနဲ့ပြောရင်ဆိုဘေဘဝဝူကျွေလေလို့အလောက်အထိတော့မစဉ်းစားမိတယ်ခါလေဒီမခံနိုင်အောင်ကိုဖြစ်တယ်တကယ်ကိုယင်ထဲမှာမကောင်းအဲ့ဒါတွေတွေ့ရတဲ့အချိန်မှာဒီခံချင်တဲ့စိတ်ကိုကုံဆုံးသွားတဲ့အထိခံစားရတယ်ဆိုတော့ဒီညကျွန်တော်တစ်ချက်လောက်ညီကိုတွေကိုခွန်အားပေးချင်တယ်မစိုးရင်ပါနဲ့လို့ကျွန်တော်တခါတလေလူဘဝကအခြေအနေတွေကိုကြည့်တဲ့အချိန်မှာအားရစရာမရှိဘူးဒါပေမဲ့အဲ့တော့မစိုးရင်လည်းကျွန်တော်ဆက်တိုးရအောင်ရှေ့ကိုဆက်တိုးရအောင်ကျွန်တော်မတွန်းဘူးဆိုရင်ကျွန်တော်ဆက်ပြီးမတွန်းဘူးဆိုရင်ကျွန်တော်ဘဝကဒီစစ်အာဏာရှင်အောက်မှာကျွန်တော်လေးစင်းခံလို့မရဘူးကျွန်တော်ရှုံးလို့မဖြစ်ဘူးကျွန်တော်လုံးဝရှုံးလို့မဖြစ်ဘူးကျွန်တော်ဒီတိုင်းလုံးဝအရှုံးခံလို့မဖြစ်ဘူးဒီမှာဒီအချိန်မှာတယောက်နဲ့တယောက်တွေးမကွဲနဲ့တရားကိုခက်ခဏပြောနေတယ်တယောက်နဲ့တယောက်အပြစ်မတင်နဲ့သူမကူလို့ကိုမကူလို့သူတို့ကဘာဖြစ်တယ်သူတို့ကမီဒီယာမှာမတက်ပဲလို့ဒါတွေပြောမနေနဲ့ကိုလုံနိုင်တဲ့အရာကိုလုံရအောင်ကိုရရှိတဲ့ရက်ကွက်မှာကိုမျိုးနဲ့မှာကိုလုံနိုင်တဲ့အလုပ်ကိုကျွန်တော်လုပ်ရအောင်ကျွန်တော်အကောင်းဆုံးစစ်အာဏာရှင်ကိုအလိုမရှိဘူးဆိုတဲ့အကြောင်းကျွန်တော်ပြသမယ်ဆက်ပြီးတွန်းလှန်မယ်ပြီးမှမိမိကိုမိမိခုခံရအောင်ကျွန်တော်ကာကွယ်ရအောင်မိမိရဲ့အသက်အိုးအိမ်စီးစိမ်ကိုကျွန်တော်ကာကွယ်ရအောင်ရက်ကွက်အလိုက်မြို့နယ်အလိုက်ပေါ့နော်ကျွန်တော်မဟုတ်ဘူးဆိုရင်ဒီစစ်အာဏာအောက်မှာကျွန်တော်ဒီတိုင်းကျွန်တော်လေစင်းခံလို့မရအောင်ဘဝဆိုတော့ပေးစားရတာကြီးပဲဘဝမှာမပေးစားပဲနဲ့တော့ဘာတစ်ခုမှမရနိုင်ဘူးအခုကျွန်တော်ဒီလူစကားပြောဖို့ကျွန်တော်လည်းပေးစားရတယ်ကျွန်တော်လည်းပေးစားရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခရိယန်ဝိနည်းရကျွန်တော်ဗုဒ္ဓတွေဘာသာဆိုကျွန်တော်ဘုန်းကြီးဝိနည်းပေါ့ယဟန်တန်ဃာတွေရဲ့ဝိနည်းကိုအရာရောတချို့ကမကြိုက်ဘူးကျွန်တော်တရားဟောဆရာတွေဒီလိုပြောတာကျွန်တော်ခရိယန်တရားဟောဆရာပဲဖြစ်ဖြစ်ယဟန်တန်ဃာဘုန်းကြီးပဲဖြစ်ဖြစ်တက္ကမတွေပေးစာကိုကျွန်တော်သူတို့ရဲ့စွန်းသူတို့ပေးတဲ့အလူငွေသူတို့ရဲ့စေတနာပုံမှာကျွန်တော်ရက်တည်ပြီးစားတော့တာဖြစ်တယ်ဒါပေမဲ့ကျွန်တော်လည်းဖောင်ဖျက်ရတယ်ကျွန်တော်ဓမ္မဆရာတယောက်အနေနဲ့တရားဆရာတယောက်အနေနဲ့ဒီလိုပြောတဲ့အချိန်မှာလူအထင်သေးနေတယ်ဆိုတာသိတယ်တချို့ကကိုယ့်ကိုဆွန်းမလောင်းတော့ဘူးအလူမပေးချင်မှုရတယ်ကြိုက်သူလို့တချို့ကဒီဆရာဒီလိုပြောလို့နောက်တရားမဟောခဲ့ဘူးဒီဆရာရဲ့တရားမနာဘူးရတယ်အဲ့လိုမျိုးပေါ့နော်ပြောချင်တာဖောင်ဖျက်ရတယ်ဘယ်သူပဲကိုယ်လက်ခံမခံကွာဒီအချိန်မှာကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့လူမျိုးဒီလိုဖြစ်နေတာသူတို့ဖြစ်ပါစေကျွန်တော်စစ်စစ်တရားဟောမယ်မရဘူးလေသူတို့ရမယ်ကျွန်တော်တို့မရဘူးဒီလိုမျိုးကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့လူမျိုးတွေလမ်းပေါ်မှာတင်းနေတယ်မျက်ရည်ကျနေတယ်ငုံကျွေးနေတဲ့ဟာကိုဆေးကြည့်ပြီးကျွန်တော်တရားဟောမပြောဘူးကျွန်တော်ဟောမနိုင်ဘူးဒါကျွန်တော်ဘူးပွင့်လင်းပြောတာကျွန်တော်အော်တိုဘာလည်းမကြည့်ဘူးဆိုတော့ကျွန်တော်ခုခံစစ်ကျွန်တော်ပုံဖော်ရအောင်ဒါကျွန်တော်တို့ရဲ့
အသက်ဥအိမ်စီးစိမ်ကိုကျွန်တော်ခုခံကာကွယ်မှရမယ်နေတဲ့တွေးနေရတာစိတ်လည်းမချမ်းသာဘူးတကယ်စိတ်လည်းမကောင်းဖြစ်မိတယ်ကျွန်တော်တလန်ရဟောလေရှူပီတာကိုတရုတ်ဆေးရုံမီးရှို့ဖို့အားပေးတယ်ကျွန်တော်တရုတ်ဆေးရုံလာတော့တစ်ဆေးမို့စားကျွန်တော်ဖြစ်နေဘေးချင်းတော်မှတရုတ်ပြည်တော်မှကျွန်တော်အနုမြဘုံကျဲခိုင်းစေချင်တယ်တလောက်တော့မှရုပ်ပတ်တဲ့တရုတ်ဆိုတော့သူတို့အကျူးစီးပွားတဲ့ဆိုရင်ကျွန်တော်ဗမာပြည်ကိုဘာထင်လဲမသိဘူးဆိုတော့ကျွန်တော်တို့ရှေ့လျှောက်တရုတ်နဲ့ကျွန်တော်တို့အဆက်ဖြတ်မှရမယ်။နောင်နွေဦးတော်လန်ရဲ့အောင်မြင်သွားတော့ဒီတရုတ်နဲ့ကျွန်တော်တို့ကတန်ခင်းတမန်ခင်းအစားအကုန်ဖြတ်မှရမယ်တပုံမှရှိတယ်။ဒါကျွန်တော်ရဲ့အမြင်ပေါ့နော်။မဖြစ်ဘူး။ဒီနေ့ဆွေးနွေးပွဲမှာလည်းကြည့်ပါလား။တကယ်ဆိုတရုတ်ကသူ့ပြည်သွေးမှာပဲသူကသူ့နိုင်ငံပဲသူကတိုက်စစ်ပွဲရှင်နေလို့နိုင်တော့ပါ။ရေချမ်းမြေချမ်းမှာသူစစ်ပွဲရှင်နေဖို့သူ့မှာအဲ့လိုအင်အားမရှိဘူး။မဖြစ်နိုင်ဘူး။ဒါပေမဲ့လေတော့ကျတယ်ဒီကောင်အခုကမအားလာကတရုတ်ကိုအကူနာချပြီးမှကျွန်တော်မွေမတေဒုတ်မကျိုးလမ်းခင်းချတယ်ကျွန်တော်စစ်အာဏာရှင်တက်ဆူးရှင်မဲ့မိတိညနိုင်စီစာရေလမ်းကြောင်းမှာကျွန်တော်လက်ခံလို့မရဘူးကျွန်တော်ဒီတန်တရားမှာပြန်လည်လို့မရဘူးဒီစစ်အာဏာရှင်တွေကိုလုံးဝဖြုတ်ချနိုင်တဲ့အထိကျွန်တော်တို့တိုက်ပွဲပုံမှန်ရမယ်ကျွန်တော်ပြန်လက်ခံလို့မရဘူးအခုတချို့အာဏာယူတဲ့လူတွေသူကနင်တို့ဖက်ဒရယ်ပေးမယ်နင်တို့အခွင့်အရေးပေးမယ်ဆိုပြီးစစ်အာဏာရှင်တွေကအဲ့လိုစီးယုံတဲ့အချိန်မှာအာဏာယူတဲ့ပါတီတွေအများကြီးပဲဟိုတလောကျွန်တော်ကချင်ပြည်မှာဆိုရင်ကျွန်တော်ကချင်ပါတီရောအဲ့ဒီအာဏာယူအဖွဲ့တွေရောကျွန်တော်ဒူလေးပါတီဦးစုမြင့်ဦးဆောင်တဲ့ပါတီတွေရောအများကြီးပဲပတ်သက်ကြတယ်ကျွန်တော်ပြည်မှာလည်းတက်ကြတယ်ကျွန်တော်ပြည်သူတွေငိုကြွေးနေတဲ့အချိန်မှာကျွန်တော်ပြည်သူတွေလမ်းပေါ်မှာအသက်ပေးနေတဲ့အချိန်မှာဒီလိုမျိုးမအားလားစစ်တပ်နဲ့အပေးယူလုပ်ပြီးသူတို့ခေါ်တဲ့စီဝဲတော့တက်တယ်ဆိုကြတဲ့သူတို့ကအမျိုးသားတစ္ဆာဖောက်မဟုတ်ရင်ပါလေလို့သူတို့အမျိုးသားတစ္ဆာဖောက်ကျွန်တော်ပြည်သူတွေမျက်နှာတစ်ချက်မှမကြည့်ဘူးကျွန်တော်ပြည်သူတွေငိုကြွေးတဲ့ကိုနားမထောင်မနဲ့စစ်အာဏာယူနေတော့ပေါင်းနေဆိုတယ်သူတို့တစ္ဆာဖောက်နောင်မြန်မာနိုင်ငံရဲ့မျက်နှာစာမှာဒီလိုမျိုးမအားလားနဲ့ပူပေါင်းပြီးမှစကားလက်ခံပြောဆိုဆွေးနွေးခဲ့တဲ့ဘယ်နိုင်ငံရဲ့ပါတီမှာကျွန်တော်လက်မခံနိုင်ဘူးသူတို့ဥဆောင်တဲ့မြန်မာနိုင်ငံရေးကိုလုံးဝလက်မခံနိုင်ဘူးလုံးဝလက်မခံဘူးသူနည်း၎င်းပဲဒီချင်းပြည်သူတွေငိုကြွေးနေတဲ့အချိန်မှာပြည်သူတွေအသက်ပေးနေတဲ့အချိန်မှာပြည်သူတွေစော်ကားခံနေတဲ့အချိန်မှာဒီမအားလားစစ်တပ်နဲ့ပေါင်းပြီးမှပြည်သူရဲ့မျက်နှာမကြည့်ဘဲနဲ့မအားလားစစ်တပ်နဲ့သဘောတူနေတဲ့ဘယ်တိုင်းသားလက်နဲ့ကြိုင်မှလက်မခံနိုင်ဘူးလက်မခံဘူးကျွန်တော်ကချင်ကျွန်တော်တကယ်လို့များကျွန်တော်တို့ရဲ့ကချင်ကျွန်တော်တို့ကအတင်းနှလုံးဖြစ်တဲ့ကျွန်တော်တို့ရဲ့လေးစားတဲ့ကျွန်တော်တို့ KAO တော့မအားလားနဲ့ပေါင်းလက်မခံဘူးကျွန်တော်တို့ဒေါ်လာမှာပဲကချင်လက်နဲ့ကြိုင်ပဲဖြစ်လက်မခံနိုင်ဘူးဒါမဲ့ဝန်ကျေးဇူးတင်ပါတယ် KAO ပြည်သူရဲ့အတန်နားထောင်ပြီးမှပြည်သူနဲ့အတူရပ်တည်ပေးတဲ့အတွက်ကြောင့်တသက်လုံးချစ်ခဲ့တဲ့လေးစားခဲ့တဲ့အရာတွေတန်ပါတယ်တကယ်လဲဆက်ပြီးလေးစားနေဦးမှာပါသူနည်းကောင်းပဲတော့ဘယ်ပါတီပဲဖြစ်ဖြစ်ဘယ်တိုင်းသားလက်နဲ့ကပဲဖြစ်ဖြစ်ဒီအချိန်မှာပြည်သူဖက်မှာမရက်ပဲပြည်သူမျက်နှာမကြည့်ပဲနဲ့အာဏာယူစစ်တပ်ရဲ့မျက်နှာကိုကြည့်ပြီးကိုယ့်ရဲ့အာဏာအတွက်ကိုယ့်ရဲ့ခေါင်းစားရဲ့အတွက်ပါဇက်ပိတ်ပြီးပြည်သူကိုဒီတိုင်းမျက်နှာလွှဲခဲပြီးလုံနေတဲ့ဘယ်တိုင်းသားလက်နဲ့ကြိုင်ဦးမှာနောင်ကျွန်တော်တို့စစ်မှန်တဲ့ Federal ပြည်ထောင်စုပေါ်ပေါက်လာတဲ့အချိန်မှာလုံးဝလက်မခံနိုင်ဘူးမြန်မာမြေပေါ်မှာအဲ့လိုမျိုးလက်နဲ့ကြိုင်တော့လက်မခံနိုင်ဘူးသူကဝပဲဖြစ်ဖြစ်သူကကချင်ပဲဖြစ်ဖြစ်သူရခိုင်ပဲဖြစ်ဖြစ်သူကရင်ပဲဖြစ်ဖြစ်လက်မခံကျွန်တော်နွေဦးတော်လန်ရဲ့ပြီးသွားလို့စစ်အာဏာရှင်ကိုကျွန်တော်ဖြုတ်ချပြီးပြီဆိုအဲ့လိုမျိုးစစ်အာဏာ
ဒီလိုမျိုးပြည်သူတွေငိုကြွေးနေတဲ့အချိန်မှာပြည်သူဖက်မှာမရက်ပဲနဲ့ပြည်သူဥပခါပြုတ်ထားတဲ့လက်နက်ကင်အဖွဲ့တွေကိုကျွန်တော်တို့ပြန်ပြီးဆန္ဒပြမယ်အဲ့လိုမျိုးလေနံတစ်ဖက်ခွာတဲ့ဘယ်လက်နက်ကင်မှကျွန်တော်လည်းမခံနိုင်ဘူးဒါအခုကျွန်တော် CRPH ရဲ့ကူစားပြောနေတာမဟုတ်ဘူးကျွန်တော် NLD ကူစားပြောတာမဟုတ်ဘူးကျွန်တော်ပြည်သူတယောက်အနေနဲ့ကျွန်တော်မခံစားနိုင်လို့ကျွန်တော်ဒါကိုပြောတာကျွန်တော်ယုံကြည်တယ်ဒီတစ်ခေါက်ပြည်သူတွေကျွန်တော်တို့တထက်ထဲရင်ပတ်ချင်းတူတယ်ခံစားချက်တူတယ်ကျွန်တော်နားလေတယ်ဒီချိန်မှာကျွန်တော်တို့ပြည်သူဖက်မှာမရက်မနဲ့တယောက်နဲ့တယောက်ပုတ်ခတ်ပြောဆိုနေတဲ့ဒလန်တွေလုံးဝလည်းမခံနိုင်ဘူးဒီမှာခဏကျွန်တော် Facebook မှာတင်ထားတဲ့အမေရိကမှာရှိတဲ့ညီကိုတွေကချင်တွေရောတိုင်းသားပေါင်းစုံရောသူတို့နှွေဦးတော်လန်ရဲ့အာနာရှင်ဖြုတ်ချရဲ့ခီးစင်တဲ့သူတို့တွေအလုံးကြီးကောင်းနေကြတယ်ကချင် Alliance အဖွဲ့ကဦးဆောင်တာဖြစ်တယ်နာမည်တော့ကျွန်တော်နဲ့တူတယ်ဂုံဆန်ဒါပေမဲ့သူ့ရဲ့ family name ကအွန်လိုင်းဆာမိုရဲ့အမျိုးတွေကျွန်တော်က family name ဆာမိုကျွန်တော်ခေါ်ယူဆိုတော့သူတို့ကချင် Alliance ကတရားဝင်သူတို့CRPH ကမနေ့ကကြေညာချက်ထုတ်ပြီးလက်တွဲလှုပ်ဆောင်သွားမယ်ဆိုတဲ့အဖွဲ့ဖြစ်တယ်။ယုံကြည်စိတ်ချရတယ်။အဲ့ကိုဒီလိုဆက်သွယ်ပြီးမှအမေရိကမှာရှိတဲ့အမျိုးတွေကျွန်တော်တို့ဒီမိုဘက်တော်သားတွေပေါင်လို့ရတယ်။အခုကျွန်တော်ချင်းအဖွဲ့တွေရဲ့အဖွဲ့တွေကျွန်တော်မတည်တယ်ဘူး။သူတို့ပြင်ဆင်ထားတာရှိတယ်သူတို့အဖွဲ့တွေရှိတယ်။ကရင်ညီကိုတွေရှိတယ်။ကရရခိုင်အကုန်လုံးတိုင်းသားညီကိုတွေရှိတယ်တကယ်လို့ကျွန်တော်တီးခွရှိတယ်ဆိုရင်ကျွန်တော်ကို CBN နဲ့ပို့လာပေးပါကျွန်တော် Facebook မှာတင်ပေးမယ်ကျွန်တော်တိုင်းသားပေါင်းစုံပါနော်ကျွန်တော်ပါဝင်ရအောင်ကျွန်တော်ချင်းညီကိုတွေဆိုအရန်ကိုသူတို့ကစေတနာကြီးကြတယ်မနေ့ကကျွန်တော်နော်ဝေမှာရှိတဲ့အချိန်မှာအဲနော်ဝေကချင်းမိတ်ဆွေတွေကျွန်တော်ကချင်ဆီယာမတယောက်နော်အော်စလိုမှာဆေးရုံတက်တဲ့အချိန်မှာယူရိုမှာရှိတဲ့ချင်းအမျိုးသမီးရဲ့ဖွဲ့တွေရဲရိုးဗမာငွေတင်းရာချီချက်ဆေးဖူဝါခထုတ်ပေးတယ်ကျွန်တော်တွေ့ရတယ်အရင်ချစ်စရာကောင်းတဲ့ချင်းကြီးကိုတွေသူနည်းကောင်းပဲကျွန်တော်ကရင်ကြီးကိုတွေလည်းအရင်ချစ်စရာကောင်းတယ်တိုင်းသားပေါင်းစုံချစ်စရာကောင်းတယ်အရေးကြီးသူတို့ကလက်မနေကြဘူးအဲဒီနေ့ကျွန်တော်တို့လူဦးတော်လန်ရဲကာလမှာလိုအပ်တဲ့နေရာမှာကျွန်တော် CDM လဲကျွန်တော်တို့page ရှိပြီးကျွန်တော်ဘာလဲရှိတယ်ကျွန်တော် CDM ကိုပေးလူချင်တဲ့လူလဲလူချစ်ဆက်ပြီးမှလုံးဝမသိကျွန်တော် CRPH ကိုလည်းဆက်သွယ်လို့ရတယ်လို့ကျွန်တော်ဒေါက်တာဆာရိုလည်းကျွန်တော်email ပို့ဆက်သွယ်ပါဒါပေမဲ့တခုတော့ရှိတယ်ကိုပေးလူတဲ့ကိုရဲ့ချွေးနေစာပတ်စံတွေကတော့မတမာတဲ့လူတွေတချို့လက်ထဲမှာအလားဟာတာတော့မရောက်စေချင်ဘူးသူဦးချင်းစီအဲ့လိုမျိုးတည်ပြီးမှပေးတာတော့ကျွန်တော်တို့အားမပေးဘူးအဲ့လိုမျိုးအဖွဲ့အစည်းနဲ့ခက်ခဲမှာပေါ့တရားဝင်ဖြစ်တဲ့အဖွဲ့အစည်းကိုပေးလူတာကိုကျွန်တော်အားပေးတယ်ဥပမာကျွန်တော် live လုပ်နေဆိုပါတော့ကျွန်တော်ကဲဒါမျိုးကူညီမယ်ကျွန်တော်ပေးကြပါဆိုဒါကျွန်တော်မဖြစ်ဘူးလေဒါမျိုးကအဲ့မျိုးပေးလို့မရအောင်ကျွန်တော်ပြောတာကျွန်တော်ပတ်စံတော့မကဲဘူးဆိုတော့အဲ့မျိုးကျွန်တော်တို့ကိုတတ်နေတဲ့ဖက်ကလည်းကျွန်တော်ပါဝင်ရအောင်ဒီအချိန်မှာအားပေးရအောင်လက်တွဲလုပ်ဆောင်ရအောင်ဆိုတော့ကျွန်တော်မလေးရှားမှာရှိတဲ့ချင်းကြီးကိုတွေလည်းသူဖွဲ့ထားတာရှိမှာချင်း refugee committee တို့ KRC တို့မလေးရှားနဲ့စင်ကာပူမှာရှိတဲ့ကချင်တွေတော့သူတို့ဖွဲ့ထားလို့ကြားတယ်ကျွန်တော်တိတ်ပြီးမှအဲ့လောက်ထိလိုက်တီးပဲတီးတယ်ကျွန်တော်အဲ့လောက်အဆက်တွေလိုက်မဆက်တွေဖြစ်တော့ကျွန်တော်တို့မလေးရှားမှာရှိတဲ့ကရင်ညီကိုတွေချင်းညီကိုတွေကျွန်တော်တို့ဥမာချင်းတွေဆိုကျွန်တော်ချင်း refugee committee ရှိမယ်ကချင် refugee committee ရှိမယ် KRC ပေါ့နော် CRC ကချင်းတင်တယ်ဆိုတော့အမှဆက်တွေပြီးမှပေးလူလေးလူရတယ်မလေးရှားစင်ကာပူဖွဲ့တယ်ဆိုတော့မလေးရှားပြောမှစကားမဆက်ကျွန်တော်မလေးရှားမှာကချင်ဖြစ်ပြီးကချင်အခဲရမကောင်းချောင်းကောင်းဆောင်တယ်မကောင်းချောင်းပဲဒီချိန်လုံး form 2နေတဲ့က
个钱我写了没地方，都 profile 啊都的，写的没修。ကျွန်တော်တရားဝင်ပြောတယ်ကျွန်တော်ရဲ့ Facebook ကအစ်စ်လို့ဓာတ်ပုံတော်မှာ4000လောက်ရှိတယ်ကွာနင်တို့ဒလန်တွေမကျေနပ်ကျွန်တော်ဓာတ်ပုံနင်တို့အင်တာမတော်ချိန်လို့ရတယ်ကျွန်တော်10နှစ်စာ12နှစ်စာတော့ဓာတ်ပုံတွေ5000ရှိတယ်မိသားစုလည်းရှိတယ်ကျွန်တော်ဓာတ်တွေပုံကအစကျွန်တော်ဘယ်နေ့မှဘာလုပ်ရအစအကုန်မကျေနပ်အကုန်ယူတော့ကျွန်တော် Facebook ပိတ် hack ဖောင်ဖြတ်ထားတယ်တေမူဘူးဆိုတော့မလေးရှားမှာရှိတဲ့ကျွန်တော်တို့ချင်း refugee community နဲ့ KLC စဒန်ဘူကစ်ပင်တန်အဖွဲ့တွေစတာဘာအဖွဲ့တွေဒလန်နေနေဘာအခမ်းပေးပါလို့ UNHCR ကိုတစ်ချက်တော့ဒီတော့ပုံမှန်တစ်ခုလောက်တတ်ပေးပါကျွန်တော်တို့အဲ့လိုမျိုးလွတ်ထားလို့မရအောင်အဲ့ဒလန်တွေကိုပုံမှန်တစ်ခုလောက်တတ်ပေးပါပြီးမှမလေး immigration ကိုတစ်ချက်လောက်ပို့ပေးပါသူတို့ရဲ့စီးနေတယ်တို့တိပါတယ်စဒါအဖွဲ့တွေ Starbucks ဘူကစ်ပင်တန်းတွေသူတို့ရဲ့ Facebook မှာတင်တို့ရဲ့နာမည်ကျွန်တော်တွေ့တယ်ဒီလိုတိပါတယ်ဆိုတော့တစ်ချက်လောက် UNHCR ကိုပုံမှန်တစ်ခုလောက်တတ်ပေးပါမလေး immigration ကိုတစ်ချက်လောက်ဒါတော့တင်တို့တောက်ပါတင်တို့ပူတိပါတယ်ဆိုတော့ကျွန်တော်ချင်းrefugee community မလေးရှားကိုကျွန်တော်တစ်ချက်လောက်အခုညတောင်းချင်တယ် KRC ကတော့အရင်တော့ကျွန်တော်တကယ်ချင်းဖြစ်တယ်အခုတော့ဘယ်သူလဲဆိုတော့ကျွန်တော်နည်းမလေးမရောက်တာနည်းနည်းလောက်ရှိပြီအခုခိုးပြီးတော့ပြန်လာခဲ့တယ်အဲ့ချင်းကျတော့လက်ဖေးအတူတူတောက်ကြတာပေါ့ထံပါပြောလို့ coffee အတူတူတောက်ရအောင်ကျွန်တော်တိုက်ပါမယ်ဆိုတော့တစ်ချက်လောက်အခုရှိတဲ့နေရာမှာတာဝန်ယူရအောင်သူဖြင့်ကျွန်တော်တို့ပြည်တွင်းမှာရှိတဲ့ညီမငယ်တွေဆက်လက်ပြီးမှတွန်းရအောင်ကျွန်တော်တို့လုံးဝရှုံးလို့မရဘူးကျွန်တော်တို့ကြောက်လို့မရဘူးလူဘဝမှာကြောက်စိတ်ကဘာကိုဖြစ်စေလဲဆိုရင်ကြာရှုံးစေတယ်ကျွန်တော်ဘူးဒီလိုစပြောလာတဲ့အချိန်မှာ Facebook မှာစရေးလာတဲ့အချိန်မှာကျွန်တော်ရဲ့အရန်ခင်မရတဲ့လှုပ်ဖော်ဆောင်ဖက်တငယ်ချင်းတွေအစကျွန်တော်ကိုတန်တန်တတိပေးတယ်ကျွန်တော်ကအတန်တန်ဆုံးမတယ်ဆရာကခရိယန်တရားဟောဆရာဓမ္မအမှုတော်ဆောင်နိုင်ငံရေးနဲ့မပတ်သက်ရဘူးနော်ကျွန်တော်ပြောတယ်ကျွန်တော်နိုင်ငံရေးလုပ်တာမဟုတ်ဘူးဒါလူမျိုးရဲ့လူသားမျိုးနဲ့စုအရေးဖြစ်တယ်အမျိုးသားရေးဖြစ်တယ်ကိုယ်နိုင်ငံရဲ့အရေးဖြစ်တယ်ကျွန်တော်နှုတ်ပိတ်နေလို့မရဘူးကျွန်တော်စကားပြောမှရမယ်ဒီတော့ငါ့ကိုမပေါင်းချင်လည်းဘာမှဖြစ်ဘူးဒီတော့ငါ့ကိုဆရာလို့မတတ်မှချင်လည်းမတတ်နိုင်ဘူးနင်တို့တဘောပဲဆွမလောင်းချင်တော့အလူမပေးချင်လည်းဘာမှဖြစ်ဘူးကျွန်တော်စကားပြောရမယ်ဆိုပြီးကျွန်တော်ဒီလိုမျိုးပိတ်ဆက်ပလိုက်ရတာရှိတယ်ဆိုတော့ကျွန်တော်တို့ဒီအချိန်မှာကျွန်တော်အများအသက်စဉ်းစားဖြစ်တယ်ဥမာကျွန်တော်တို့ဥမာဒီလိုမျိုးတိုက်ပြအခက်ခဲချင်းနဲ့ချက်ထဲရောက်တဲ့အချိန်မှာကျွန်တော်ပြည်မှာရှိတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေကျွန်တော်ဗမာညီကိုတွေငူကျွေးနေတဲ့အချိန်မှာသူတို့အခက်ခဲရောက်တဲ့အချိန်မှာကျွန်တော်ပြည်နယ်မှာရှိတဲ့ကျွန်တော်လူမျိုးစုစုပါပဲကိုယ့်ရဲ့လူမျိုးရဲ့တဲ့ကိုယ့်ရဲ့အခွင့်အရေးတွေကျွန်တော်သွားစဉ်းစားမယ်ဆိုရင်အရန်ကိုတူပေါင်းဆံတယ်ကျွန်တော်လက်မခံရတာကျွန်တော်ကြိုက်တယ်လို့ထင်လို့ရတယ်လက်မခံကျွန်တော်တို့ကတနိုင်ငံထိနေတဲ့တမြေဒီနေပြီးတရေဒီတောက်တဲ့အဖွဲ့တွေဖြစ်တယ်ဆိုတော့အရင်တော့ခေါင်းဆောင်အဆက်ဆက်မားခဲ့တယ်လက်ခံတယ်ဖာစာဖလာခိကတည်းကနေဦးနေဝန်ခိနဝတာခိဦးသိစင်ခိ LD ခိ NLD ခိအတိမုံရောအောင်ရှင်တို့လိုမျိုးတိုင်းသားတွေကိုလုံးဝမလေးစားဘဲနဲ့လုံးဝဂယုမစဲတိုင်းသားတွေကိုပြစ်ထားခဲ့တယ်မန်းနဲ့ဟုတ်တယ်ဒါတမိုင်းဒါပေမဲ့ဒီအချိန်မှာကျွန်တော်အဲ့ဒါကိုတော့စဉ်းစားမဲ့အချိန်မဟုတ်ဘူးဒီအချိန်မှာကျွန်တော်တိုင်းသားညီကိုတွေစီစီလုံးလုံးနဲ့စစ်အာဏာရှင်ကိုတိုက်ထုတ်မဲ့အချိန်ဖြစ်တယ်အဲ့အချိန်မှာကိုယ့်ရဲ့ဥမာကျွန်တော်ကချင်ဆိုတော့ကျွန်တော်ကချင်မဲ့လွတ်လို့မရဘူးကျွန်တော်ကရင်မဲ့လွတ်လို့မရဘူးကျွန်တော်ရခိုင်ပဲလွတ်လို့မရဘူးအဲ့လိုမျိုးနှလုံးသားတော့ကျွန်တော်မကြိုက်ဘူးထောက်လည်းမထောက်ခံဘူးတဘောလည်းမတူဘူး
ကဲဟုတ်ပြီကျွန်တော်စစ်အာဏာရှင်ပြုတ်ချရေးတဲ့ကျွန်တော်တိုက်မယ်ပြီးရင်ကျွန်တော်စစ်မှန်တဲ့တိုင်းသားတွေရဲ့ရပိုက်ခွင့်အခွင့်အရေးဖက်ဒရယ်ကိုကျွန်တော်တို့ပြန်တည်ဆောက်မယ်အဲ့ဒီအချိန်ကြမှာအရင်တုန်းကခေါင်းဆောင်တွေလိုမျိုးပြန်ပြီးမှအချင်းရုပ်တယ်ဆိုတော့အဲ့ချိန်တော့ရေကုန်ရေခမ်းပြန်ဆွဲကြတော့မြန်မာပြည်ဘယ်တော့ငြိမ်းချမ်းမှာပေါ့ဒါပေမဲ့ဒီနေ့ခေတ်ကျွန်တော် generation တွေအဲ့လိုမအားတော့အဲ့ကျွန်တော်ပြောချင်တာကျွန်တော်ဒီတစ်ခေါက်ကျွန်တော်မြန်မာနိုင်ငံရဲ့ပြန်ဆွေးနွေးတဲ့အချိန်မှာ NLD နဲ့တမတော်နဲ့အခုအတက်ကြီးပဲနိုင်ငံရေးသမားတွေပဲဆွေးနွေးတော့ကျွန်တော်လက်မခံဘူးဒီချိန်မှာအလန်းပေါ်မှာအတက်ပေးပြီးမှအတက်ဆွေးနွေးနေတဲ့ generation Z တွေကိုပါနိုင်ငံရေးဆွေးနွေးတဲ့စပွဲမှာထိုင်ခွင့်ပေးပါပြည်သူတွေကိုထိုင်ခွင့်ပေးပါနင်တို့ခေါင်းဆောင်ပိုင်းပဲဆွေးနွေးပြီးမှအဆုံးတတ်တဲ့နိုင်ငံရေးတော့လုံးဝလက်မခံဆိုတော့ပြည်သူတွေရဲ့အတန်သဘောထားမပါတဲ့ဘယ်နိုင်ငံရေးဆွေးနွေးပွဲစီစညီနိုင်ရေးမှာလက်မခံဘူး။ကဲ NLD ဖန်ထားတဲ့ NLD လွတ်တော်အမတ်တွေကိုလွတ်ပေးမယ်။တရုတ်လဲလာတိုင်းသားလဲနဲ့ကြိုင်လဲလာအခုနိုင်ငံရေးပါတီတွေလဲလာဆွေးနွေးမယ်လက်မခံနိုင်ဘူး။ကျွန်တော်ပြည်သူတွေပါမှအခုလမ်းပေါ်မှာအသက်ပေးနေတဲ့ generation Z လူငယ်တွေရဲ့သဘောထားကိုလုံးဝလေးစားပေးရမယ်။တန်ဖိုးထားပေးရမယ်။ညစီညတိုင်းလမ်းထဲဝင်ပြီးအစောကားခံရတယ်အရက်နဲ့ခံရတယ်လူမဆန်စွာဆက်ဆံခံရတဲ့လူတွေရဲ့သဘောထားကိုဘယ်နိုင်ငံရေးပါတီဘယ်ကောင်းဆောင်တွေမှညှင်းလို့မရဘူးကျွန်တော်အဲ့လိုပဲခံယူတယ်။အဲကျွန်တော်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လွတ်လပ်မယ်သမ္မတဦးမင်းကိုလွတ်လပ်မယ်ဖန်ဆီးထားတဲ့လွတ်တော်ကုစလေတွေလွတ်ပေးလိုက်ပြီးမှတရုတ်ကကြားဝင်လာပြီးမှအာဆီယံကဝန်ရံပြီးမှတမတော်နဲ့ပြန်ဆွေးနွေးမယ်ဆိုရင်ဖက်ဒရယ်ပေးမယ်ဆိုတော့အဲ့ဒီဖက်ဒရယ်သူတို့ပေးတဲ့ဖက်ဒရယ်က2008ကိုပုံပြောင်းထားတဲ့ရွှေရည်စင်ဖက်ဒရယ်ဖြစ်တော့တလောက်အခုတော့ကိုယ်နိုင်ငံသားအချင်းချင်းကိုယ့်ရဲ့လူမျိုးအချင်းချင်းတော့မှတလောက်ရဲရဲဆက်ဆက်တပ်ဖြတ်နေတဲ့လူတွေတလောက်စော်ကားနေတဲ့လူတွေပေးတဲ့ဖက်ဒရယ်ကတော့ကျွန်တော်တို့မလူချင်ဘူးအဲ့ဒီမျိုးစစ်တပ်ကတလောက်လူမဆန်စွာပြည်သူပြည်သားပေါ်မှာကြင်ကြံနေတဲ့စစ်တပ်ပေးတဲ့ဖက်ဒရယ်မပြောနဲ့ဘာဒရယ်မှမယုံဘူးတရုတ်ကိုလည်းမယုံဘူးရှိပြောအာဆီယံကိုလည်းမယုံဘူးအာဆီယံရောတရုတ်ရောအာဆီယံကအစတရုတ်ရဲ့ဩဇာလုံးမှုကနေမလွတ်ဘူးကျွန်တော်ဖြစ်နိုင်ဒီတော်လိုင်းရဲ့ပြည်သွားရင်တရုတ်နဲ့လုံးဝတန်တမန်ဆက်ဆံရအကုန်ပိတ်တရုတ်နေစတဲ့ရှောက်လုံးမှာသူနန်းကျူကာထားပြီးလက်စစ်တောင်နဲ့ဆေးလေးနာလွတ်ထားခြင်းအာဆီယံနဲ့ပါအဆက်အသွယ်ဖြစ်ပြီးကျွန်တော်တို့ယူရိုပနဲ့နေမလားနေတိုးနဲ့နေမလားအမေရိကန်စစ်စခန်းတော်မှလာဖွင့်စေချင်တယ်မှာပြီးမှာနေတိုးစစ်စခန်းကိုကျုံတော့ကျွန်တော်တို့ကအမေရိကန်စစ်စခန်းတော်မှငါပေးချင်တယ်အဲ့ဆိုဝင်ငွေတော်ရတယ်ကျွန်တော်ပြည်သူတွေအမေရိကန်တို့စစ်စခန်းငါပေးချင်ပြီးကျွန်တော်တို့လည်းလုံခြုံတယ်စစ်ဖြစ်မှာပေါ့ဖြစ်မှာတော့အမေရိကန်နဲ့တူဖြစ်လေဒီခေတ်ကအကုန်တည်တာပဲနျူကလ িয়ার ခေတ်မထူးပါဘူးဗမာပြည်မှာဖြစ်လေတည်မဲ့အတူတူတော့မထူးဘူးလေကိုကျုံကအမေရိကန်ကိုစစ်စခန်းငါပေးလိုက်ကျွန်တော်ဂျပန်အိုကီနာဝါငါတယ်လို့ကျွန်တော်နိုင်ငံတော်ဘတ်ဂျက်တောင်ရတယ်တရုတ်နဲ့လုပ်ထားတဲ့ project တွေအကုန်လုံးကျွန်တော်တို့ကဖြတ်ရှာရှိရဖြတ်ယူချေတောင်းလိုက်ကျွန်တော်တို့မအလားပိုင်တဲ့စီးပွားရေးအကုန်ပြည်သူပိုင်တင်းရောင်းပြီးပေးလိုက်အဲ့လောက်ထိကျွန်တော်တို့အဆုံးတိုင်အောင်စဉ်းစားမှရတယ်ဆိုတော့ကျွန်တော်တို့ကအရှုံးပေးလို့မရဘူးဒီပွဲမှာလုံးဝအရှုံးပေးလို့မရဘူးကျွန်တော်ဒူးထောက်လို့မရဘူးအညံ့ခံလို့မရဘူးဒီလောကမှာဖြစ်နေတဲ့အရာကိုလုပ်တယ်ဆိုတာအဲ့ဒါကလေးတော်လုပ်တတ်တယ်မဖြစ်နိုင်တဲ့အရာကိုလုပ်တာမှအဲ့ဒါသူရေကောင်းလို့ခေါ်တယ်ကျွန်တော်ဘုရားတော့
မဖြစ်နိုင်တဲ့ထဲကနေဖြတ်လာခဲ့တာဒီလိုမျိုးရက်တည်လိုက်တာကျွန်တော်လုံးဝမဖြစ်နိုင်တဲ့ထဲကနေကျွန်တော်ယုံထွက်ခဲ့တာကျွန်တော်မာဖီးယားလောကမှာ10 နှစ်လောက်ကျွန်တော်ကျင်လည်ခဲ့တယ်ပြန်ထွက်နိုင်တော့မယ်လို့မထင်ဘူးကျွန်တော်အရှင်ပြန်ထွက်နိုင်လိမ့်မယ်လို့မထင်ပဲနဲ့ဒါပေမဲ့ကျွန်တော်နောင်တရတယ်လူကောင်းပြန်ဖြစ်ချင်တယ်ဘာပဲဖြစ်လူကအများကြီးအကျိုးမပြုနိုင်တော့မှလူအသက်အဝဲကိုအနောက်အရှက်မပေးတဲ့ဆိုးကျိုးမပေးတဲ့လူတယောက်ဖြစ်နေကျွန်တော်ပြန်ဖြစ်ချင်တယ်ဆိုပြီးကျွန်တော်အဲ့ဒီမာဖီးယားလောကနဲ့ကျွန်တော်ရအောင်ယုံထွက်ခဲ့တယ်တရားဟောဆရာဆိုပြီးမှမွေးရပါငယ်ဖြူမဟုတ်ဘူးအရန်ကိုကောင်းလို့ဆရာဖြစ်လာတာမဟုတ်ကန်းကုန်ပြီးမှအချိန်မရောက်သေးလို့နောင်တရပြီးကိုယ့်ရဲ့အားနည်းချက်ကိုယ့်ရဲ့အမားကိုပြုတ်ပြင်ပြီးမှမဖြစ်တော့ဘူးဒီမာဖီးယားလောကမှာကျွန်တော်ဆက်နေမဖြစ်တော့ဘူးကျွန်တော်လူကောင်းလုံးမှပြန်ဖြစ်မယ်ဆိုတဲ့ဟာနဲ့ယုံထွက်လာတယ်။အဲအောင်တစ်ခါတည်းကျွန်တော်စကားပြောတဲ့အချိန်မှာအရန်တွေးအေးတာလဲအဲ့ဒါလဲတစ်ချက်တော့နားလည်ပေးပါလို့တွေးတော့တိတ်မပူဘူးကျွန်တော်နည်းနည်းတွေးတော့အေးတယ်။မာဖီးယားလောကမှာကြည်လေတာနည်းနည်းကြာတော့လို့ကျွန်တော်10 နှစ်လောက်ကြည်လေလဲတော့ဆိုတော့ဘာပြောချင်တာလဲဆိုတော့ကျွန်တော်စိတ်ဓာတ်မကြနဲ့ဆက်သွင်းရအောင်ဤလောကမှာမဖြစ်နိုင်ဘူးဆိုတော့မရှိဘူးဖြစ်မလာသေးတာပဲရှိတယ်ကျွန်တော်ထပ်ပြီးမှခွန်အားပေးမယ်ဤလောကမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးမဖြစ်သေးတာပဲရှိတယ်ကချင်စကားမှာတခွန်းရှိတယ်အန်တိုင်းမုန်ကန်ကိုဂူရဲ့ညီမုန်ကန်လေဒီလောကဟာတဲ့တတိရှိတဲ့လူတွေရဲ့လောကဖြစ်တယ်ငါကြောက်တဲ့လူတွေဘယ်တော့မှနေရမရဘူးကျွန်တော်ကြောက်လို့မဖြစ်ဘူးကျွန်တော်ဘာလုပ်တင်နေဆိုတာတော့ကိုယ့်အကူတိုင်ပင်ကြအများသဘောတူတဲ့ဟာတွေပေါ့တကယ်လို့ကျွန်တော်ပြည်သူသား40ကအညံ့ခံမဲ့ဒူးထောက်မဲ့ရှုံးပေးမဲ့စစ်အုပ်ချုပ်ရေးအမှန်ပဲပြန်နေမယ်ဒီစစ်အာဏာရှင်တွေကျဲ့သူလို့ပါကျွန်တော်တို့ခံမယ်လို့ပြည်သူသား40သဘောတူတယ်ဆိုတော့နေလိုက်ရုံပဲမတတ်နိုင်ဘူးကျွန်တော်မကြိုက်နဲ့ဒါအများသဘောကိုကျွန်တော်တို့လေးစားမယ်ကျွန်တော်ပြည်သူလူထုကမကြိုက်ဘူးတေခါမတေရောဒီစစ်အာဏာရှင်တော့ကျွန်တော်တို့မလိုချင်ဘူးမရတဲ့နည်းနဲ့တွန်းလှန်မယ်လို့ဆုံးဖြတ်တယ်ဆိုရင်ကျွန်တော်ဘယ်တော့မှမရှုံးကျွန်တော်ပြည်သူတွေလက်မလျှော့မချင်းကျွန်တော်ပြည်သူတွေအရှုံးမပေးမချင်းကျွန်တော်ပြည်သူတွေအရှုံးမပေးမချင်းပေတော့မှကျွန်တော်ရန်သူကျွန်တော်နိုင်လို့မရကျွန်တော်အမေရနိုင်တာမကြောက်ဖို့အရေးကြီးတယ်ပြီးမှဒါတော့မဖြစ်နိုင်ပါဘူးကွာဒါတော့တည်တတ်ပါတယ်ဩတည်တာပေါ့တိုင်းသားလက်နဲ့ကြိုင်တွေမအလာတတ်နဲ့တိုက်တာမတည်ဘဲနေမလားတိုင်းသားလက်နဲ့ကြိုင် KA လဲတမဏိလူသားမဟုတ်ဘူးလေလူပဲကျွန်တော်တို့လူပဲမအလာကမြို့မှာတော့မှစနိုက်ပါနဲ့ပစ်တယ်ဟိုမှာကအမြောက်နေနဲ့ဆော်တာလေနေနဲ့ပစ်တာအတွဲလဲကိုဆွဲတာတည်တယ် KA လဲတည်တာပဲစစ်တပ်ကတော့ပြောမနေနဲ့တော့သူတို့နေရာမဟုတ်တဲ့အတဲ့ကြောင့်ဘယ်တော့မှတည်မထုတ်ပြန်ဘူးဘယ်လောက်တည်ဆိုတာ KA ကထုတ်ပြန်တယ်ဘယ်လောက်တည်တယ်ဆိုထုတ်ပြန်တယ်ပြီးမှတချို့မေးလာတဲ့လူဒီချက်တော့ခွန်အားပေးချင်တယ်ရန်ကုန်မလင်းမှာလုံခြုံရဲ့လားကျွန်တော်တို့နေရရွာတွေတိုင်းသားလက်နဲ့ကြိုင်ဒေတာကိုပြောင်းရမလားလို့တချို့စိုးရိမ်နေလူတွေရှိတယ်ချို့ကြတော့ရန်ကုန်မန္တလေးကိုစွန့်ခွာဖို့အတွက်စဉ်းစားနေတဲ့ညီကိုတွေရှိတယ်ကျွန်တော်ပြောပြမယ်ကျွန်တော်တို့ຫນွေဦးတော်လန်ရဲမှာတင့်ကိုလိုအပ်တယ်တိုင်းသားလည်းနဲ့ကြိုင်စီမှာတွားခုလုံဖို့တော်ထဲထွက်သွားဖို့ရန်ကုန်မန္တလေးကိုစွန့်ခွာဖို့လုံးဝမစဉ်းစားနဲ့ခမရအမကြီးမှတော့မယ်နန္ဒဇီဟာစီမဖြစ်ပဲမဲ့စီဖြစ်မဲ့နန္ဒဇီတော့ကျွန်တော်တို့ဖြစ်အောင်လှုပ်ဆောင်ရအောင်ကျွန်တော်ရဲ့ပြောဆိုမှုလဲဘာမှမထီရပါဘူးဒါပေမဲ့ကျွန်တော်ပြောတဲ့အတန်ကို
စိတ်သက်ကြနေတဲ့လူအားငယ်လို့တစုံတစ်ယောက်များကြားပြီးခွန်အားဖြစ်တယ်ဆိုရင်ကျွန်တော်လည်းနန်းစီတစီပဲကျွန်တော်ကတာမန်လူတစ်ယောက်ပါအညာတရားလူတစ်ယောက်ပါအရာဟိုမျိုးဆယ်လီလည်းမဟုတ်ကျွန်တော် Facebook မှာတော့မှတရားသိဟောရမှာမဟုတ်ဒါຫນွေဦးဒေါ်လာရေးရောက်လာလို့ဒါကျွန်တော်တို့နိုင်ငံအရေးဖြစ်လို့ကျွန်တော်စကားပြောရပဲရှိတယ်ဆိုတော့ရန်ကုန်မန်းလေးကတင်းအတွက်အလုံးချုံဆုံးပဲရန်ကုန်မန်းလေးကိုသူတို့ကဂျက်လေးနဲ့ဘုံချေလို့မရဘူးသူတို့105မမနဲ့ပြည့်လို့မရဘူးကျွန်တော်တို့တိုင်းသားဒေသမှာဆိုတော့အဲ့လိုမျိုးစနိုက်ပါလဲနဲ့တရက်ကို10ရောက်လောက်ပြစ်တာမဟုတ်ဘူးတနင်္ဂနွေအတွင်းမှာရာကနာလဲတည်နေတယ်လေနေနဲ့တနေ့ကဘုံချေတာ105မမဆိုအလုံးကိုအထောင်ချီပြစ်တာမလုံချုံဘူးကျွန်တော်တိုင်းသားဒေသမှာတိုက်ပွဲဖြစ်ပြီဆိုရွာလုံးကျွတ်တော်ထဲမှာရှောင်ပြေးရတယ်ခွေးတွေ့ခွေးရတဲ့အခုနင်တို့မြို့မှာတွေ့တဲ့ဟိုကြက်တောင်ထားနေဒီနေ့ဆိုငေါပြောတိခိုင်တောင်ထားနေအဲ့ဒါကျွန်တော်မာလာစစ်တပ်ရဲ့အကျင့်ပဲလားနေပေါင်း60တိုင်းသားဒေသမှာအဲ့လိုလုပ်ခဲ့တာအဲကြောင့်မီဒီယာရှိတဲ့ရန်ကုန်မှာတန်ယုံတွေလည်းရှိတယ်ကဘာလည်းကြည့်နေတယ်သူတို့အလောက်လုပ်လို့မရဘူးသူတို့အဲ့လိုလုပ်လာပြီဆိုရင်တော့အာထူပီတို့တကယ်လို့ရန်ကုန်မြို့မန္တလေးမြို့ကိုသူတို့ဂျက်လေးနဲ့ဘုံချဲတယ်105မမအမြောက်တွေအလုံး100လောက်ပြစ်ထည့်တယ်ဆိုရင်ပြည်သူတွေထောင်ကနန်းအများဆုံး1000လောက်တည်လိမ့်မယ်ဒါဆိုရင် we need အာထူပီလို့ကျွန်တော်တို့တောင်းဆရာမလို့တန်းရောက်လာလိမ့်မယ်အချိန်မှာကဘာရမတရားမှုကိုကြည့်မနေဘူးတန်းရောက်လာလိမ့်မယ်ဒါမဲ့ကျွန်တော်တိုင်းသားဒေတာမှာကျွန်တော်ဘယ်သူမှမတွေ့ရဘူး Facebook လဲမမြင်ဘူးစစ်ဖြစ်နေရတယ်ဖုန်းလဲလည်းမရှိဘူးဘာမှမရှိဘူးသူပြစ်ချင်တယ်လို့ပြစ်လှုပ်ချင်တယ်လို့လှုပ်တာစစ်တုံးပန်းဆိုတာအတိုင်းသားလည်းနဲ့ကြိုင်ပဲဖမ်းတယ်တမတော်တဲ့စစ်တုံးပန်းဆိုမရှိဘူးစစ်သားတွေအကုန်တပ်ပြစ်တာတိုင်းသားလည်းနဲ့ကြိုင်တော့ကောင်းမှုဆိုပြန်ပြီးမှပို့ဆောင်ပေးတယ်အခုကျွန်တော်ရန်ကုန်မလေးမှာအရင်ရက်ဆက်ပြီလို့ထင်ရတာဒါသူတို့ရဲ့ဒီမအားလာစစ်တပ်နဲ့ရဲရဲ့မူရင်းရုပ်အကျင့်တရားရဲ့ခဏမပေါ်သေးဘူးသူတို့20လောက်ပဲရှိသေးတယ်တိုင်းသားဒေသမှာဒီကောင်တွေကမိုက်ကုံလက်ကုံချမ်းတာသူတို့လူမဆန်တရေတဲ့ဆယ်လူမျိုးပဲရန်ကုန်မြို့ကနေမထွက်သွားပါနဲ့ကျွန်တော်ထပ်ပြောမယ်ရန်ကုန်မြို့ကနေမထွက်သွားနဲ့နေဘူးမန္တလေးကနေမထွက်နဲ့ကျွန်တော်ຫນွေဦးဒေါ်လာရဲအောင်မြင်ဖို့ရတင့်ကူလည်းအလိုရှိတယ်လို့တင်းရဲ့အလုံးခြုံဆုံးနေရကရန်ကုန်မန္တလေးမှာဖြစ်တယ်လူအင်အားလည်းများတယ်ကျွန်တော်မီဒီယာတွေလည်းရှိတယ်တာယုံတွေလည်းရှိတယ်ဒီနို့သူတို့လှုပ်ချင်တယ်လို့မရဘူးအခုကဒါသူတို့ဖြေးချောက်တာပဲရှိတယ်မကြောက်နဲ့မစိုးရင်နဲ့တကယ်မကြောက်နဲ့မစိုးရင်နဲ့တကယ်ပြောတာကျွန်တော်အများကြီးပြောနေမကောင်းကိုယ်ရဲ့မကောင်းကြောင်းတွေကကိုယ်မကောင်းကြောင်းကိုယ်ပြောတာအရသာတိတ်မရှိဘူးသူများပြောတာပူအရသာရှိတယ်ကျွန်တော်က rifle နဲ့ထောက်ထားတဲ့နဘာတို့ဘာတို့ထောင်ရတယ်ကျွန်တော်ပြေးဖူးတယ်အခုကချင်ပြည်နယ်မြစ်ချနာပေါ့နော်ကျွန်တော် KBC မြစ်ချနာခရိုင်နယ်ရဲ့ဒီပတ်ချဆန်လို့ခေါ်တယ်မူရတိုက်ဖြည့်ရဲ့ဥက္ကဋ္ဌကျွန်တော်ရဲ့ senior ဖြစ်တယ်နာမည်တော့မပြောတော့ကိုပေါ်ကပါဆိုလို့ Facebook မှာသူအမေရိကမှာရှိအဲ့တော့ကျွန်တော်သူစာပြီးမှ add ပြီးသူကျွန်တော် Facebook စတင်တော့ရောက်ဖားလို့ကျွန်တော်လေးဟဲ့ကောင်မြို့ရဲဘက်စခန်းမှာရေးတွေပြစ်တက်လိုက်ပြီလို့ပြောတယ်နင်ကဘယ်လိုလုပ်ပြီးပြန်ထွက်လာတယ်ဩပြစ်တော့ပြစ်တယ်လေကွာလို့တေမမတေတာမတေလို့နေကိုပြန်ဆက်တွေ့တာပေါ့သူပြောတရေလား30လားခဏတော့တက်လာတာတွေ့တယ်ကျွန်တော်ရဲ့ senior ကြီးမိချနာ KBC မိချနာဇုံနေရဲ့ပတ်ချစာလို့ခေါ်တယ်ဒီဘေးမူရစ်ဆေဝါတက်ဖြည့်ရဲ့ဥက္ကဋ္ဌက
ကျွန်တော်ရဲ့ senior ဖြစ်တယ်မင်းကိုရေပစ်စခန်းမှာသူများ rifle နဲ့လိုက်ပစ်တာနေတည်သွားပြီဆိုတာမို့လေလိုက်ပစ်တာသူ့ရဲ့အထီတော့မှန်တယ်လို့လိုက်ပစ်တာတော့မှန်တယ်လို့ကျွန်တော်လိုက်ပစ်တာတော့မှန်တယ်ဒါပေမဲ့မတည်ပါဘူးကွာလို့တည်တော့ဘယ်လိုလုပ်တည်ရက Facebook သုံးလို့ရမယ်မတည်လို့ကွာဆိုတော့ဘူတဲ့လူတယောက်ကတည်ချင်မရဘူးတည်ပြီးလိုက်ပစ်တာတော့မတည်ပါဘူးတည်ချင်တဲ့လူတော့ခလုတ်တိုက်ပြီးလဲပြီးလဲတည်တာပဲကျွန်တော်ဆရာကြီးပြီးမူနေရတော့စပင်းမောက်ပြီးတည်တာကျွန်တော်ဆရာကြီးပြီးမူနေလေဆိုတော့စိတ်ဓာတ်မကြပါနဲ့တကယ်ကိုစိတ်မကောင်းကျွန်တော်အခုမာတော်မဒီလောက်ရေးစစ်စစ်တို့တက်ရေးတာဖြတ်ရေးတာတကယ်လို့လားတို့များကျွန်တော်တို့အပြည့်အပံအုပ်ချုပ်မယ်ဒီနိုင်ငံကိုဆက်ပြီးအုပ်ချုပ်မယ်ဆိုရင်လူတက်သမားတွေကိုကျွန်တော်တို့ကဆက်ပြီးမှအသက်ရှင်ခွင့်ပေးမယ်တို့ရက်တည်ခွင့်ပေးမယ်ဆိုရင်ကျွန်တော်တို့အနာဂတ်ကရည်လေးရှာပဲဒီချိန်မှာကျွန်တော်တို့ကိုနှိပ်စက်တာဒီနေရာမှာကျွန်တော်တို့ရအောင်ဖြတ်ထားရအောင်နောင်လာနောက်သားကျွန်တော်တို့ရဲ့တားမီးတွေလက်ထက်မှာကျွန်တော်တို့ဆက်ပြီးအနှိပ်စက်ခံလို့မဖြစ်ဘူးကျွန်တော်တို့ဒီချိန်မှာသဘောထားကြီးထားရအောင်ကျွန်တော်တို့ဒီချိန်မှာတယောက်နဲ့တယောက်ခွင့်လို့ရအောင်ကျွန်တော်တိုင်းသားတွေလည်းကျွန်တော်တို့ဗမာညီကိုတွေကိုခွင့်လို့ရအောင်အခု generation Z ဗမာညီကိုတွေကကျွန်တော်တို့တိုင်းသားတွေကိုအချင်းယုတ်ထားတာမဟုတ်ဘူးအဲဒီဗမာနိုင်ငံရေးသမားအတက်ကြီးတဲ့အပိုင်းတွေမယိုးသားတဲ့လူတွေသူတို့ကကျွန်တော်တို့တိုင်းသားတွေကိုအချင်းယုတ်ထားတာဒီစစ်တပ်နဲ့ပေါင်းပြီးမှအခုကျွန်တော်တို့ဗမာညီကိုတွေမြို့ပြမှာနေတဲ့လူတွေဘာမှမသိဘူးသူတို့ခမဒီအမောင်ချထားချင်းခံရတယ်မိုင်းတက်ခံရတဲ့ချိန်မှာသူတို့ကမသိဘူးအခုမှလက်တွေ့သူတို့ဒီလိုမျိုးခံရတဲ့အချိန်မှာဒီကောင်တွေကတကယ်လူလိမ်တွေပါလားဆိုတော့တိလာအဲ့တော့ကျွန်တော်ဒီဟာကိုတိဖို့လို့လေကျွန်တော်တိုင်းသားတွေဒီနေ့ကျွန်တော်တို့ generation Z ကျွန်တော်တို့အောက်ပြီးအောက်ရကျွန်တော်တို့ဗမာညီကိုတွေအကုန်လုံးသဘောပေါက်နေပြီဒါတွေအဲ့တော့ဒီချိန်မှာကျွန်တော်တို့တိုင်းသားညီကိုတွေအကုန်လုံးဒီပွဲထဲမှာပါလာရအောင်တိပိမဟောလေနှလုံးသားကြည်ကြည်ထားရအောင်ဥပမာကျွန်တော်အခွင့်အရေးတစ်ခုရမယ်ဆိုပါတော့အဲ့ဒီအခွင့်အရေးကိုကျွန်တော်ယူလိုက်တဲ့အချိန်မှာတခြားလူကကျွန်တော်ကဝါအစွာစားခြင်းတခြားလူကအစာငတ်ပြီးမှတည်သွားတယ်ဆိုပါတော့ကျွန်တော်မယူသင့်ဘူးကိုယ့်ရဲ့တနိုင်ငံနဲ့နေတဲ့ဗမာပဲဖြစ်ဖြစ်ချင်းပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ရခိုင်ပဲဖြစ်ဖြစ်ငိုကြွေးနေအတက်တွေပေးနေတဲ့အချိန်မှာကျွန်တော်တို့ကချင်ခုတည်းပဲကျွန်တော်တို့အခွင့်အရေးယူလို့မရဘူးသူနေတကောင်ပဲကျွန်တော်ပြည်မှာတည်ချင်းတို့တည်ပဲကျွန်တော်တို့ကဝါပြည်ပဲလားကျွန်တော်တို့ဝါပြည်လာမထင်ပြီးတော့အဲ့လိုမျိုးစိတ်ထားလို့မရဘူးကျွန်တော်ရခိုင်ညီကိုတွေကိုကျွန်တော်ကိုချင်းစားတယ်အဲ့တော့ဒီလက်ထက်မှာရဲဆက်အချမ်းဖက်ကြုံရခံရတယ်အင်တာနက်ဖြတ်တာအနည်းချီကျွန်တော်တို့ခဏလေးဖြတ်ခံရတော့ဘလောက်ခံစားရတယ်ကိုချင်းစားတယ်လုံးဝမတရားတာလုပ်ခံရတယ်ကျွန်တော်တို့ရခိုင်ပြည်သူတွေကိုဟုတ်တယ်မှန်နေတာတမိုင်းမှာကြံခဲ့ပြီကျွန်တော်ရဲ့ဗမာနိုင်ငံရေးတမတချို့မယိုးသားလူတွေကြောင့်ကျွန်တော်မအားလားကျွန်တော်ရခိုင်ပြည်သူတွေရဲဆက်အသက်ခံရတယ်ကျွန်တော်တို့ဖိနှိပ်ခံရတယ်ကျွန်တော်တို့ရူဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ခံရတယ်အရင်စစ်မကောင်းကျွန်တော်လူသားဆန်ရအောင်တရားနဲ့ကြောင့်လူသားဆန်ရအောင်ကျွန်တော်လူမျိုးမဟုတ်ပြီးရောဆိုတာအဲ့ဒါအင်မတန်စိတ်သက်ချင်းမြောင်းတယ်ကျွန်တော်စိတ်သက်ကိုကြည်ကြည်ပြန့်ပြန့်ထားရအောင်ဟုတ်တယ်ဆိုတော့နင်တို့ကငါတို့ဒီလိုလုပ်လို့ငါတို့ကနင်တို့ညားစားပါစေဖြစ်ပါစေသူတို့လေခံစားပါစေအဲ့ဒီနှလုံးသားမထားနဲ့အဲ့ဒီနှလုံးသားလေခရိယာမမဟုတ်ဘူးဘေဘာသာမဘေဖျားမမကြိုက်ဘူးနော်အဲ့ဒီမျိုးကိုမထင်ပြီးတော့ဂျန်တဲ့လူတွေသူတို့အပြစ်နဲ့သူတို့ဆိုတာဘေဘာသာပဲဖြစ်လေဘေဖျားပဲဖြစ်အပြစ်ရှိတဲ့လူတွေကိုခွင့်လွှတ်တာပါကျွန်တော်ခရိယာဘာသာဆိုတာကျွန်တော်သခင်ယေရှုကလောကကိုဆင်းလာတာအပြစ်ရှိတဲ့သူကိုခွင့်လွှတ်ဖို့ဆင်းလာတာပျောက်တော့သူကိုရှာဖို့လေဆိုတော့သူတို့ကမကောင်းဒီပမာတွေအချင်းမကောင်းညားစားပါစေဒါဆိုရင်ဘာထူးလဲတင်းရဲ့နှလုံးသားဘာထူးလဲ
ကျွန်တော်ရန်သူကိုချစ်ပါဘာမှမထူကျွန်တော်အတူတူပဲဆိုတော့ကျွန်တော်ကချင်တယ်လည်းအမြင်ကြီးလို့မရဘူးကျွန်တော်အောက်ပြီးအောက်ရောက်မှာကျွန်တော်ဗမာညီကိုတွေမျက်ရည်ကျပြီးလမ်းပေါ်မှာတည်နေတဲ့အချိန်မှာကျွန်တော်ကချင်ဒီအတက်ပဲမရဘူးကျွန်တော်လက်မခံဘူးအဲ့ဒါတော့ကျွန်တော်လက်မခံဘူးတဘောလည်းမတူဘူးအားလည်းမပေးဘူးအဲ့လိုမျိုးနှလုံးသားကိုအဲ့လိုအမြင်ချင်းတဲ့နှလုံးသားလူသားမဆန်တဲ့နှလုံးသားကိုကျွန်တော်လက်မခံဘူးတို့ဗမာပဲဖြစ်ချင်းပဲဖြစ်ရိုဟင်ဂျာပဲဖြစ်တို့ဂေါ်ရခမ်ကလို့တို့ဘာသာတရားပဲမဲ့ကွာတို့ဘေးဘာသာပဲကိုယ်ကွယ်မကျေနပ်လို့ကြောက်တုံးပဲကိုယ်ကွယ်ကဲသူလည်းလူပဲထမင်းစားတဲ့လူကျွန်တော်ကအဲ့လိုမျိုးကြည့်ပေးရကိုယ့်ရဲ့ဘာသာမတူလို့ကိုယ့်ရဲ့လူမျိုးမတူလို့ယူမဆိုင်ဘူးဆိုတဲ့နှလုံးသားဟိုမှာကြံခဲ့ပြီအဲ့မျိုးလက်ခံကျွန်တော်လက်မခံKIA ကိုအရင်ကချင်ဖြစ် KIA ကိုတောက်လျှောက်တိုက်နေတဲ့ကချင်တွေ KIA ကနေလို့နှလုံးသားမကျင်ဘူး KIA ကအမြင်ကျတယ်ဟိုတက်ကြီးရဦးဆောင်တဲ့စစ်တပ်မဟုတ်ဘူး KIA ဆိုတာတကယ်ပညာတတ်တွေဦးဆောင်တာအခု KIA မှာတချိမလားတိုက်ရင်မှုဆိုတာအသက်35တော့မပြည့်ဘူး30အောက်တွေတိုက်ရင်မှုတွေဘိုးတွေပညာတတ်တွေလူဆိုတာတော့ကိုလူမျိုးလူတိုင်းချစ်တယ်တို့တော့လေနီးမှန်လမ်းမှန်နဲ့ချစ်တတ်ဖို့တော့လိုတယ်ဘသူပဲတည်တယ်ဘသူပဲဒုက္ခရောက်ငါတို့လူမျိုးငါတို့တိုင်းပြည်ဒုက္ခမရောက်ပြီးရောဆိုအဲ့ဒါတရုတ်စိတ်သက်ဖြစ်တယ်အခုအဲ့ဒါကွန်မြူနစ်စိတ်သက်အခုတရုတ်ကျွန်တော်ဗမာပြည်ဖြစ်ချင်တာဖြစ်တည်ချင်တယ်သူကယူမဆိုင်ဘူးသူရဲ့စိတ်ယုံလဲမီးလောင်တာဘသူရှုလို့ရှုမှမသိဘူးမီးလောင်တာတလန်နေပြောတော့ကျွန်တော်ရှုခိုင်းရတာပတ်ကျွန်တော်တော်လဲဥစ္စာတဲ့ရောက်တာကျွန်တော်ပြောစကားနားထောင်ပြီးလိုက်တာရဆက်ယုံမီးရှုရဲဆိုရင်တော့ဘေကျင်းကိုမြို့ကိုလည်းမီးရှုပေးအဲ့ဒါတရုတ်စိတ်တတ်တရုတ်ကွန်မြူနစ်စိတ်တတ်တယ်ကျွန်တော်ဗမာပြည်မှာရှိတဲ့တရုတ်လူမျိုးတွေလေးစားတယ်သူတို့ပြောတာမဟုတ်ဘူးအဲ့ဒါတကယ်ကိုတရုတ်နိုင်ငံရဲ့စိတ်တတ်တယ်ဘသူပါမဖြစ်ဖြစ်ဂရုမစိုက်ဘူးဆိုအဲ့ဒီစိတ်တက်ကကချင်ကရားကရင်ချင်းမွန်ဗမာရခိုင်ရှမ်းဘသူမှမရှိသေးတော့ကျွန်တော်တို့ဘိုးဘေးတွေမှာရှိခဲ့တယ်ကျွန်တော်တို့ရဲ့အခုနိုင်ငံရဲ့ပါတီကိုဥဆောင်နေတဲ့လူဟောင်းတွေမှာအဲ့ဒီစိတ်သက်ရှိတယ်မကြိုက်ဘူးကျွန်တော်ပြည်သူတွေငုံချွေးပြီးအသက်ပေးတဲ့အချိန်မှာသူတို့ကဟိုမှာအာဏာခွဲဝေရေးတဲ့နေပြည်တော်မှာနိုင်ငံရေးပါတီတွေမှပုံတွေပါတယ်တင်ပြီးယူကော့ပုံဖုလုပ်တယ်ကျွန်တော်တို့ကြည့်ပြီးလေကျွန်တော်လည်းဒေါသမထဲဘူးတနာတော့ဒီလူတွေလူဟုတ်တယ်လားလို့ကျွန်တော်ကချင်ပါတီလည်းပါတယ်ဘယ်လိုမျိုးနှလုံးသားနဲ့နိုင်ငံရေးလုပ်နေလဲမသိဘူးတလားတော့မှအမြင်မကျဘယ်လိုလုပ်ပြီးမှနိုင်ငံရေးလုပ်လို့ရမလဲကျွန်တော်တို့ကနိုင်ငံရေးလုပ်တယ်ဆိုတာကတပါးသူတိုက်သူပြည်သားတွေအတဲ့ဖြစ်တယ်အဲ့ဒီနှလုံးသားနဲ့တော့နိုင်ငံရေးလာမလုပ်နဲ့အဲ့ဒီမျိုးငါတို့ဗမာလူမျိုးကြီးဝါဒငါတို့ဗမာလူထုကောင်းစားပြီးရောငါတို့ကချင်လူထုကောင်းစားပြီးရောငါတို့ကရင်လူထုကောင်းစားပြီးရောငါတို့ရခိုင်လူထုကောင်းစားပြီးရောဆိုတဲ့စိတ်ဓာတ်နဲ့ဥဆောင်တဲ့နိုင်ငံဘယ်တော့မှချမ်းလည်းမချမ်းသာဘူးငြိမ်းလည်းမငြိမ်းချမ်းအဲ့ဒီမျိုးတိုက်ပြည်မှာကျွန်တော်မနေချင်ဘူးနေလည်းမနေချင်ဘူးလူစားလူလည်းမတတ်ပါတယ်ဟုတ်ပါတယ်ဗမာလူမျိုးကြီးပါတာကျင့်သုံးခဲ့တာနေပေါင်း60လက်ခံတယ်ဒါတမိုင်းလင်းလို့မရဘူးဒါမဲ့ဒီနေ့ကျွန်တော်တို့ကဗမာလူမျိုးကြီးပါတာကိုတိုက်ဖြတ်နေတာမဟုတ်ဘူးအဲ့ဒါသိဖို့ကျွန်တော် NLD အတက်တိုက်ပွဲဝင်နေတာမဟုတ်ဘူးအဲ့တော့ကျွန်တော်ကောင်းကောင်းသိရအောင်ဒါလူသားမျိုးနဲ့စုနေဆိုင်တယ်ဒါနိုင်ငံအရေးဖြစ်တယ်အမျိုးသားရေးဖြစ်တယ်တင်နာတကယ်လို့စမတ်ဖြစ်တယ်ဆိုရင်တရားတွေတင်စဉ်းစားမိလိမ့်မယ်ဒါလူမျိုးအမျိုးသားရေးတော့ဒါလူသားမျိုးနဲ့စုနေဆိုင်တဲ့အရေးဒီဟာမှတင်ကွဲကွဲပြားပြားနားမလည်ဆိုရင်ကျွန်တော်နိုင်ငံရေးသမားဆိုတဲ့စကားလည်းမပြောနဲ့ရှက်စရာကြီးကျွန်တော်ကချင်ကိုမချစ်ပဲနေပါမလားချစ်တာပေါ့
ဒါပေမဲ့ကျွန်တော်တို့ကချင်တယောက်ပဲကောင်းစားပြီးလွတ်မြောက်သွားပြီးမှကျန်တဲ့ကျွန်တော်တို့ညီကိုပမာတွေငူချွေးနေတဲ့ညီကိုချင်းတွေညီကိုရခိုင်တွေညီကိုမွန်တွေညီကိုကရင်တွေငူချွေးနေတာကျွန်တော်ကြည့်မနိုင်ဘူးကျွန်တော်လည်းမခါဘူးလားကျွန်တော်ပျော်တယ်လို့လူတိုင်းပျော်ရမှာအဲ့ဒါလူအခွင့်အရေးလည်းဖြစ်တယ်ကျွန်တော်ပမာပြည်အားနေချာလူအခွင့်အရေးတစ်ခုတိတ်နားမလဲပြီးမှအဓိကတော့လူသားဆန်မှုလို့ခေါ်တယ်အဲ့အားနေတယ်တယောက်နဲ့တယောက်အပြစ်ထောက်ပြမယ်ဟိုအပြစ်ရှာရအောင်ဆိုရင်လူတိုင်းမှာအပြစ်ရှိရပဲလူပဲဥစားလူတိုင်းမှာအားနေချက်ရှိတယ်သူကလည်းသူကျွန်တော်ပြပြမယ်တင်းရဲ့အပြစ်မရှာနေဘူးကျွန်တော်အပြစ်ကတင်းထက်တော့ဘူးများတယ်ကျွန်တော်ချင်းတစ်ခါတော့ပြောပြလိုက်ကျွန်တော်မာဖီးယားလောကမှာရှင်းနေခဲ့တာအပြစ်လည်းဘူးများတယ်အဲကြောင့်ကျွန်တော်အကောင်းဆုံးကျွန်တော်ပြန်အသက်ရှင်တယ်အကောင်းဆုံးလူသားဆန်တော့ကျွန်တော်မြတ်တတ်တွေးတောက်ပြန်ပြီးလုပ်ယူရတယ်အဲကြောင့်ကောင်းတဲ့အကျင့်ဆိုတာကမွေးယူရတယ်ဒီလားကျွန်တော်မွေးယူရခဲ့တာကျွန်တော်အရင်ကသူ့ရေးနဲ့ကျွန်တော်ဆက်ဆံတတ်တယ်ကျွန်တော်အိမ်ထောင်စားကြတော့ကျွန်တော်မိမနဲ့နားထဲမှာကလောကလန်ဖြစ်လာပြီဆိုရင်ပါဇက်နဲ့မဟုတ်ဘူးသူ့ဘေးနားရောက်တော့ပြီးလေပြင်းကြိုက်ထားပြီးလက်ရွယ်ထားခဏညငေါ့ပါပြောတယ်ဒါမဲ့အဲ့ဒီမကောင်းတဲ့အကျင့်ကိုကျွန်တော်ဖျောက်ပလိုက်ရတယ်။အော် तू ဘာဖြစ်လို့ငါ့ကိုဒီလိုပြောတာလဲ။ तू ဖက်ကိုဖက်ကွာစဉ်းစားပေးရတယ်။ तू ဘာဖြစ်လို့ပေါက်ကွဲနေတယ်လဲ။ तू ဘာဖြစ်လို့စစ်ဆိုးနေတာလဲ။အဲ့ဒါလူသားဆန်မှုဖြစ်တယ်။လူတယောက်နဲ့တယောက်ပေါင်းတဲ့အချိန်မှာကျွန်တော်တို့ကတူညီတဲ့အရာကိုကြည့်ပြီးပေါင်းရတယ်။ကိုနဲ့မတူကိုရန်တူလို့တတ်မှတ်တဲ့ခေတ်ကုန်သွားရင်ဥမာကျွန်တော်တို့အမေရိကဆိုပါတော့ခရီးရန်နိုင်ငံဖြစ်တယ်အဲ့ဒီအမေရိကမှာစာဒန်ဂိုင်းဆိုတာရှိတယ်ဒီလားသူကပြောင်းပြန်ခရီးရန်နိုင်ငံမှာတမ္ပဒကအစသူတို့ဂျန်ကျင်ရတယ်ခရီးရန်သူတို့လုံးဝဒလန်တိုက်ပြီးဘူကလန်တိုက်နေတဲ့စာဒန်ဂိုင်းဆိုတာရှိတယ်အဲ့ဒီစာဒန်ဂိုင်းကိုလေတော့လည်းမရိုက်ဘူးဘာမှမပြောလွတ်ထားတယ်ဒါသူအခွင့်ရေးလေတော်သူစာတန်ခိုင်းမကလို့ခဏကျွန်တော်ပြောကြောက်တုံးပဲကူးကွယ်ကွာတော်သူဗုဒ္ဓဘာသာမဟုတ်လို့တော်သူမွတ်စလင်ပဲမဟုတ်လို့မကလို့တော်သူဘာသာတရားမေ့ပေးနေနေကွာဒါကျွန်တော်ဒါသူအခွင့်ရေးလေသူကြိုက်တာသူယုံကြည်ရသူကူးကွယ်မှာပေါ့ကျွန်တော်ဗမာပြည်မှာနေလို့ဗုဒ္ဓဘာသာဖြစ်ရမယ်ဆိုတာဒါအင်မတန်ချင်းမြောင်းတဲ့နှလုံးသားလေဗမာပြည်မှာနေပြီးတော်သူမွတ်စလင်ပဲဖြစ်လေသူဟာသူတိပင်ပဲကူးကွယ်ဒါသူလူပဲအဲ့ဒါကျွန်တော်အရှိအလေပိုင်းမှာကျွန်တော်မွတ်စလင်နိုင်ငံတွေဘူတမ်မရှိနဲ့သူတို့နှလုံးသားအလောက်မချေဘူးအဲကြောင့်ဒီနေ့ကဘာကိုဥဆောင်နေတဲ့လူကနှလုံးသားချင်းမြောင်းတဲ့လူတွေမဟုတ်ဘူးနှလုံးသားခြေပြတ်တဲ့လူတွေကကဘာကြီးကိုဥဆောင်နေတာအဲကိုကနှလုံးသားချင်းမြောင်းရင်ကိုယ့်ရဲ့နှလုံးသားချင်းမြောင်းတဲ့ကဲလို့ကျွန်တော်တို့ကအဲ့လိုပဲရမယ်နှလုံးသားခြေတဲ့လူကခြေတာပဲအဆင့်ရှိတယ်အဆင့်အတန်းဆိုတာပတ်စံနဲ့မဆိုင်ဘူးစိတ်ဓာတ်နဲ့ဆိုင်တယ်အဆင့်အတန်းဆိုတာအာနာအခွင့်အရေးနဲ့မဆိုင်ဘူးစိတ်ဓာတ်နဲ့ဆိုင်တယ်အဲကျွန်တော်လူသားဆန်ရအောင်ပြန်လို့ကြလူသားဆန်ပြီးဒီဟာကိုကျွန်တော်ဆက်သွင်းရအောင်ကျွန်တော်ဒီ mindset ကိုဖြုတ်ရအောင်ကျွန်တော်ဒီတော်လန်ရေးလုပ်တဲ့အချိန်မှာဒီကျွန်တော်အဆိုးမြင်တဲ့ mindset ကိုဖြုတ်ရအောင်ကျွန်တော်ရဲ့ဘုံရန်သူဖြစ်တဲ့မအလာကိုကျွန်တော်ရအောင်ကျွန်တော်ဘလူနီးနဲ့ကျွန်တော်တော်လာမလဲဒီအောင်ကျွန်တော်အချိန်ပေးရအောင်ဦးစားပေးရအောင်ကျွန်တော်ဆို comment မှာဒလန်တွေရေးတာကျွန်တော်မတုံ့ပြန်ဘူးညီကိုတွေတုံ့ပြန်ပေးလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဘာလို့ကျွန်တော်တခြားလုဆရာရှိတယ်စာဖတ်ဆရာတွေရှိတယ်ကျွန်တော်စဉ်းစားဆရာတွေရှိတယ် Facebook မှာတော့ကျွန်တော်အားရတဲ့ခါတည်းလေဟာတာဝင်ရေးတာတော့ပဲရှိတယ်သူတို့ကအရင်မုံလို့တော့မဟုတ်ဘူးအမြင်မတော်တဲ့ညီကိုရှင်းပေးလိမ့်မယ်ဆိုတော့ကျွန်တော်ဘုံရန်သူကိုပျောက်လို့မရဘူးကျွန်တော်ဘုံရန်သူကစစ်အာဏာရှင်ဖြစ်တယ်ဒီအောင်ကျွန်တော်ဘယ်လိုနည်းနဲ့တွန်းလှန်မလဲမကြောက်နဲ့မစိုးရိမ်နဲ့ကျွန်တော်လမ်းခီးရနီးလေးပဲကျွန်တော်ရောက်တော့မယ်သူတို့တွေရမ်းနေပြီ
ရန်ကုန်မန္တလေးကနေထွက်သွားဖို့လုံးဝမစင်စားနဲ့တင်နေတဲ့ရက်ကွက်တင်းကိုလိုအပ်တယ်ကျွန်တော်တို့နေဦးတော်လန်ရဲ့အောင်မြင်ဖို့တင်းကိုလိုအပ်တယ်တင်းကိုလိုအပ်တယ်နန်းတစည်းစီမဖြစ်ပေမဲ့စီဖြစ်မဲ့နန်းထဲမှာကျွန်တော်ပါဝင်ရအောင်ကျွန်တော်ဒီနေ့ကြားရလို့အဲ့ဒါပြောပြချင်းဖြစ်တယ်ဟုတ်တယ်အဲကြောင့်ကျွန်တော်တို့တိုင်းသားတွေဗမာမုံကျွန်တော်စမုံကျွန်တော်ဗမာလူမျိုးတွေတာတနာပြုတ်နေလူဖြစ်တယ်ကျွန်တော်ရဲ့အတင်းတော်တင်းသားတွေကဗမာတွေကြီးပဲကျွန်တော်ကအဲ့လိုမျိုးစိတ်သက်မယိုးဖြောင်းတဲ့လူတွေပဲမုန်းတာကျွန်တော်တိုက်ဖြတ်တာမုန်းတာတိုက်ဖြတ်တာတမိုင်းတော့ကြံခဲ့တာပဲလေဘယ်သူမယိုးသားဘူးလေဆိုတာအဲ့ဒီတမိုင်းဆိုတာဖြောင်းလို့မရအောင်ကြံခဲ့တာသူဆိုကိုတမိုင်းကိုရေးရတယ်လာချင်လဲလာအောင်ကိုရေးရတယ်ရုပ်ဆိုးချင်လဲဆိုးအောင်ရေးရတယ်ဆိုတော့အခုမင်းအောင်လည်းရဲ့တမိုင်းကျွန်တော်ဦးနေဝင်းရဲ့တမိုင်းတန်းရှူရဲ့တမိုင်းသူကတော့အေးနေဝင်းကဂျူဒူပဲပိုင်သူကအင်္ဂါဂျူပေါ်မှာနိုင်ကလပ်ပဲတော့ဖွင့်အထင်ကြီးစရာတော့ကွဲမှမရှိဘူးဘူးစင်ဘောက်ဆက်တမိုင်းမှမလားဦးတန်းရွှေတို့လူရွှေနေတွင်းသူကကျွန်တော်ပိုင်တကွန်တဲ့ပဲနာမည်ကြီးသူကမင်းသားမကလို့ဟောလိဝုဒ်မင်းသားပဲဖြစ်သူကဘလောက်ပဲချမ်းသာတာဒါထင်ကြီးစရာမရှိဘူးအဲ့လိုပဲခုဘူချုမြင့်အောင်လိုက်ရဲ့အမျိုးတွေသူတို့ရဲ့အိမ်မှာအင်တာရွှေနဲ့ပဲလုံထားတာဘာထင်ကြီးစရာမရှိဘူးလူစွာနာမည်တည်တော့ရလကားပဲအဓိကတော့နာမည်ပဲကိုတမိုင်းမလာတော့ဆိုရင်အဲ့ဒါကြံခဲ့တာတွားရောအဲ့တော့ဒီချိန်မှာကျွန်တော်တို့အချိန်ရှိတယ်နောင်တရပါပြန်လာပါပြည်သူဖက်ကိုပြန်ပို့ပေါင်းပါတိုင်းသားလက်နဲ့ကြိုက်တဲ့အစကျွန်တော်တို့နိုင်ငံရေးပါတီတွေအဆုံးကျွန်တော်တို့အဖွဲ့အစည်းတိုင်းပြည်သူမျက်နှာကိုပြန်ထောက်ပေးပါဒီဒလန်တွေကအစကျွန်တော်ပြန်ပြီး welcome လုပ်တယ်ကျွန်တော်နဲ့တွေ့ပြန်ချမင်းကျွေးပါဒလန်တွေဒီနေ့ကျွန်တော်ရန်သူမဟုတ်ပါဘူးကျွန်တော်တို့ရန်သူကမအားလာလေနော်တဘောထားမတိုက်ဆိုင်လို့တဘောထားကွဲတာပဲဆိုတော့ကျွန်တော်တို့ရန်သူကမအားလာဖြစ်တယ်ကျွန်တော်လူမာဖီယာလောကမှာဝန်သွားလူတော့ပြန်ထွက်လို့ရတာတင်းဒလန်လောကနဲ့ပြန်မထွက်နိုင်ဆရာပါအကြောင်းမရှိဘူးစစ်တပ်ကပြေးဆိုလွယ်လွယ်လေးပဲမယုံခင်ဗျမာဖီယာလောကနဲ့ထွက်ဖို့ဆိုတာကြိုးစားကြည့်ပါမဖြစ်နိုင်ဘူးကျွန်တော်တို့ရအောင်ပြန်ထွက်ခဲ့တာအဲကြောင့်နောင်တရပါအချင်းကိုပြင်ပါအမြင်မှန်ရအောင်ကိုမှန်အောင်ကြည့်တတ်ပါလူတယောက်ကိုကြည့်တဲ့အချိန်မှာသူ့ရဲ့မကောင်းတဲ့အရာအရင်မကြည့်နဲ့သူစီမှာကောင်းတဲ့အရာဘာဘယ်အရာရှိတယ်လဲဆိုတာကိုကြည့်ပါကြည့်ပြီးမှအဲ့ဒါကိုပေါင်းပါသူ့ရဲ့မကောင်းတဲ့အရာကိုတွေ့သွားရင်လည်းလိုက်မဖွာနဲ့မပြောနဲ့ပြီးရင်ကိုယ်တိုင်လည်းအဲ့ဒီမကောင်းတဲ့အချင်းကိုမတည်ယူနဲ့သူစီရတဲ့ကောင်းတဲ့အချင်းကိုယ့်အတွက်အကျိုးရှိတဲ့အချင်းလေးတွေတည်ယူရအောင်အေးရထားနောက်ကြတဲ့လူနဲ့တွေ့ကိုလည်းအေးရထားနောက်ကြတာမဟုတ်ဘူးနဲ့အဲ့ဒါကိုမတည်ယူနဲ့သူအေးရထားနောက်ကြတာမကဲနဲ့သူစီမှာကောင်းတဲ့အချင်းရှိအဲ့ဒါတည်ယူရအောင်ချူကြတော့အေးရထားတော့မတိုက်တတ်တဲ့လူရှိတယ်ကျွန်တော်လည်းဒီချိန်တော့တော့မတိုက်တတ်တဲ့အချင်းဆိုးရှိတယ်ဆိုအဲ့ဒါကိုတော့တော့မတည်ယူနဲ့ပေါ့အခုပုံမှန်တိုက်သူစီကကောင်းတဲ့အချင်းလေးတွေကိုစားတဲ့သမင်းပကံဆေးတဲ့အချင်းကောင်းတွေကိုကျွန်တော်တည်ယူရအောင်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်ဘယ်တော့မှတူးတက်မှာမဟုတ်ဆိုတော့ကျေးဇူးတင်တဲ့ဒီညကျွန်တော်ဒီလိုပြောချင်အဖြစ်ကျွန်တော်ရဲ့ပြောချက်ကစီမဖြစ်ပေမဲ့နန်းတစည်းဖြစ်တယ်ဆိုရင်ကျွန်တော်ကျေနပ်တယ်အဲ့ဒီနန်းကလည်းစီဖြစ်မဲ့နန်းပေါ့နော်ကျေးဇူးတင်တယ်နောက်နေ့ပြန်တွေ့မယ်ရောက်စီတဲ့ကိုချစ်တယ်နော်ဘယ်သူမှမမုန်းပါဘူးကျွန်တော်ပြောတယ်ဆိုတာလဲမုန်းလို့ပြောတာမဟုတ်ဘူးအခုကျွန်တော်ဒလန်အဖွဲ့လို့လည်းမခေါ်ချင်တော့ပါဘူးဟောပေါ့ sorry ပါခုလိုပါဒလန်အဖွဲ့လို့တော့မခေါ်တော့ပါဘူးနော်ကျွန်တော်ခေါ်မဆူမရှိလဲနားလေပေါ့ခုမလို့နိုင်ဘူးဆိုရင်လဲຫນွေဦးတော်လန်ရဲ့အကျွေးဖြစ်တယ်လို့ပဲသဘောထားလိုက်ပါຫນွေဦးတော်လန်ရဲ့ပြီးမှကျွန်တော်အကျွေးပြန်ဆက်ပါဆိုတော့ကျွန်တော်ကချင်ပြည်နယ်ကဒူးလေးပါတီဆို
တော်လေးကိုတော့ကရတယ်တဲ့ကျွန်တော်ဒူလေးပါတီနဲ့ဒီစုတွေရဲ့သူရေးနေဆိုပြမယ်ဆိုတော့မေ့ကြည့်လိုက်ပါဦးအနေနောက်မှာကျွန်တော်တို့ဒီစုလူမျိုးတွေဘယ်နည်းလောက်ရှိတယ်လို့အာနာယူမင်းအွန်လိုင်းနဲ့တော့တိုက်ပြတဲ့ပါတီတွေဒူလေးပါတီမှာမဟုတ်ကချင်ပါတီပဲဖြစ်ကျွန်တော်ကချင်အဲ့ဒီကချင်ပါတီပဲဖြစ်သူတို့နောက်မှာလူကျွန်တော်ကချင်ဘယ်နည်းလောက်ရှိတယ်လို့အဲ့ဒီဒူလေးပါတီနောက်မှာကျွန်တော်လီစုတွေဘယ်နည်းလောက်ရှိလဲမဲလဲကြည့်လိုက်အောင်ခဏနဲ့ MRTV ကပြောတယ်လို့မျိုးပြည်သူတန်း40ထောက်ခံပါတယ်ဆိုတဲ့ဟာမျိုးတော့အဖြစ်မခံနဲ့ပေါ့ခါတဲ့လူကလည်းတော့ရှက်တတ်ရတယ်အရှက်ရှက်တတ်ရတယ်ဆိုတော့တေချတယ်ကျွန်တော်တို့မြို့ဦးတော်လန်ရဲတွေရဲ့တွေးရတော့หนีတယ်ဒါပေမဲ့အမျိုးသားတစ္ဆာဖောက်တွေရဲ့တွေးတော့ဘယ်တော့မหนีဘူးသူလည်းပါတီဦးရှိမင်းအမျိုးသားတစ္ဆာဖောက်တွေတွေးရမဲတယ်ပါကလည်းရန်တွေးတဲ့ဒလန်တွေလဲဘဝမှာကြုံရလိမ့်မယ်လို့တစ်ခါမှမစင်စားတာဘူးတွေ့ဖူးတယ်တွေ့ဖူးပြီဆိုတော့ကျေးဇူးတင်တဲ့အလုံးကိုချစ်တယ်အရောက်စီတိုင်းကိုလေးစားတဲ့လူဖြစ်တဲ့အတွက်ကြောင့်စစ်သားတွေကိုလည်းကျွန်တော်လေးစားတယ်ရဲတွေကိုလည်းလေးစားတယ်ဥရွှေမင်းနဲ့ဒူလေးပါတီလည်းကျွန်တော်လေးစားတယ်ချစ်တာပေါ့ကျွန်တော်ဘောမှာအရင်ဆုံးရေးစားထားခဲ့တာလီဆူပဲဆာလာလေချစ်ပါတယ်ကျွန်တော်ကချင်ကိုလူမျိုးပဲဆာလီဆူဆိုတာကျွန်တော်အယူမမဟုတ်တာဘာဖြစ်လို့လီဆူမုန်းလဲဘမကျောင်းသားဘွားတော့ဘမမလေးတွေတနခါပကွဲနဲ့တွေ့လဲချစ်တာပဲဘမလည်းချစ်တယ်လူတိုင်းကိုချစ်တယ်မုန်းတဲ့လူဆိုတော့မရှိသေးပါဘူးဒါပေမဲ့ကျွန်တော်ရဲ့ဒီမိုကရေစီလမ်းကြောင်းမှာစစ်အာဏာရှင်နဲ့ပေါင်းပြီးအမျိုးသားတစ္ဆာဖောက်ပြီးပြည်သူအပေါ်မှာတစ္ဆာဖောက်တော့ကျွန်တော်မချစ်ဘူးအဲ့တော့ချစ်လို့မရဘူးဒါမှမဟုတ်လူတိုင်းကိုလေးစားပါတယ်အရောက်စီတိုင်းကိုချစ်တယ်အရောက်စီတိုင်းကိုတန်ဖိုးထားတယ်အရောက်ကိုယ်နဲ့သဘောထားမတိုက်ဆိုင်တဲ့လူကိုယ်နဲ့အမြင်မတူတဲ့လူကိုလည်းကျွန်တော်လေးစားပါတယ်ဒါပေမဲ့တခုပဲတောင်းဆိုချင်တယ်ကျွန်တော်ရဲ့ຫນွေဦးတော်လန်ရဲ့အာနာရှင်ပြုတ်ချရဲမှာတော့သဘောထားတူမတူခံယူချက်တူမတူပြည်သူတွေရဲ့ငိုတံကိုနားထောင်ပြီးမှပူပေါင်းပေးပါလို့လည်းကျွန်တော်အနုညွတ်တောင်းဆိုလိုပါတယ်လို့အရောက်စီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေပြန်တွေ့မယ်